Hello, my name is Lakamia. Generally, the one good hardware network training and solution center much of the general manager Subakamia. General Dine Longan with home Kumida business on Angles Martinetting and a lesson set it. Yawabi, the lesson set them are Georgian at the beginning of the thing and arrow. Kumida rega, data rego, a phone ego, temebona, phone or telegama. Phone a USB Joe Domido, a D tether thing and out to not the man. A shading and a madaro.phone data ကိုကွန်ပျူတာထဲကိုထည့်တာဘူးသင်ခန်းစာကြတော့ကွန်ပျူတာထဲက data ကိုဖုန်းထဲကိုထည့်တာโอเคเนาะဟုတ်ပြီအဲ့တော့ကျွန်တော်လည်းတူလိုက်ပြီးတော့ကြည့်အောင်เนาะအရင်ဆုံးပဲကျွန်တော်တို့ပုံမှန်လိုက်မယ်ဖုန်းနဲ့ကွန်ပျူတာနဲ့ကိုကျွန်တော်တို့ USB ကြိုးလေးနဲ့ချိန်လိုက်မယ်ချိန်တဲ့အခါမှာဖုန်းမှာလာပြီး notify တက်တယ် transfer file လုံးမလား chat only လုံးမလား transfer photo လုံးမလားဆိုရင် transfer file လို့ကျွန်တော်ရွေးလိုက်မယ်အကယ်၍မှကျွန်တော်ကဘာမှမရွေးထားသေးဘူးဆိုရင်เนาะကျွန်တော်ရဲ့ဒီမှာဘာမှမပေါ်သေးဘူးဖုန်းပုံစံလေးမပေါ်သေးဘူးကျွန်တော်ရွေးလိုက်ပြီရွေးလိုက်ပြီဆိုတော့ဒီမှာလာပြီးတော့ပေါ်သွားပြီဟုတ်ပြီနော်โอเคအဲဒီမှာလာပြီးတော့ပေါ်သွားပြီပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်တို့ဘာတွေထည့်မလဲပေါ့အဲ့တော့ဒီကျွန်တော်တို့ဒီကွန်ပျူတာလေးကပဲလူပဲ data တွေကိုကျွန်တော်ဖုန်းထဲကိုထည့်မလဲပေါ့နော်အဲကျွန်တော်တို့ဒီလိုက်ပြီးတော့ကြည့်အောင်အဲ့တော့ကျွန်တော်တို့ကွန်ပျူတာလေးကဒီ data တွေကိုကျွန်တော်သွားလိုက်မယ်ဒီအဲဒီမှာပေါ့ဒီ daily computer lesson ဆိုတဲ့တဲကဒီ tower computer basic ဆိုတဲ့ဒီစာအုပ်လေးပေါ့နော်ဒီ pdf file လေးကိုကျွန်တော် pdf file လေးကိုကျွန်တော် wallet ကိုထည့်မယ်ဒီဖုန်းထဲကိုထည့်မယ်ပေါ့နော်အဖုန်းနဲ့ကိုမထည့်ခင်ဖြစ်နိုင်မယ်ဆိုရင်အရင်ဆုံးကျွန်တော်တို့မလုပ်ထားတင်လဲဆိုရင်ဖုန်းနဲ့ကိုမထည့်ခင်အရင်ဆုံးကျွန်တော်ဖြစ်နိုင်မယ်ဆိုရင်ဖုန်းထဲမှာကျွန်တော်တို့ဒီ folder တစ်ခုတက်ဆောက်ထားပေးဖို့လိုတယ်အဲ့တော့ကျွန်တော်တို့ folder တစ်ခုတက်ဆောက်အောင်folder ဆိုတာ new folder ဟုတ်ပြီနော် new folder နဲ့ပြီးရင်ကျွန်တော်တို့စာရေးမယ်ကျွန်တော်တို့ computer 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 data လို့ရေးလိုက်ဟုတ်ပြီနော် computer data လို့ရေးပြီးတော့ save လိုက် okay ဒီထဲမှာတော့ load တဲ့ကျွန်တော်တို့အလွတ်တွေရှိတယ်အဲ့တော့ခုနအောင်ဟာလေးဒီဟာလေးကိုကျွန်တော် copy ကူးမယ် copy ကူးပြီးတော့ဖုန်းထဲဟာနော်ဖုန်းထဲကိုသွားမယ်အဲ့တော့သွားမယ်ဆိုရင်အော် copy ကူးပြီးပါရင်ဘယ်လိုကူးရမလဲဖုန်းထဲကိုသွားမယ်ဆိုရင်ဒီ this pc ကိုနေเนาะနှစ်ခုရှင်းပြရအောင်เนาะ this pc copy ယူပြီးပါရင်เนาะဖုန်းထဲက internet storage ထဲက computer data ကျွန်တော်ခုနကြီးတယ်ဟောဒီမှာဒီထဲကိုbacklist page လို့လာအဲ့တော့ဒီဘက်မှာရောက်လာနေမယ်ပြည့်သွားရင်အော်ရောက်လာပြီဟုတ်ပြီနော်အော်ရောက်လာပြီဒီမှာဖုန်းထဲကိုရောက်လာပြီနောက်တစ်ခုကျွန်တော်တို့ဒီကွန်ပျူတာထဲက data တွေနောက်တစ်ခုပေါ့နော်ဒီ digital license ဆိုတဲ့ဟာလေးကိုကျွန်တော် copy ကူးလိုက် select မှ right click copyပြန် this pc တွေကိုပြန်သွားပြန်ဖုန်းတွေကိုပြန်သွား internet storage တွေကိုပြန်သွားအဲကျွန်တော်တို့ဆောက်တဲ့ folder internet storage တွေမှာရှိလို့ပြန် computer data တွေကိုပြန်သွားပြန် page လောက်လိုက်ဟောမမပေါ်သေးဘူးညာခဏနေတက်ပြီးတော့ပေါ်လာပြီဟုတ်ပြီနော် okay ဒါကတော့ဖုန်းထဲက data တွေကို computer တွေကိုထည့်တဲ့နည်းဖြစ်ပါတယ်အဲ့လိုပဲကျွန်တော်တို့what the aze တွေပါတယ်ထည့်မယ်ဆိုလဲထည့်လို့ရပါတယ် aze lesson တွေပေါ့နော် open 19 နဲ့ aze chat တွေ copy ကူးလိုက်မယ်ပြီးရင်ဖုန်းထဲကိုသွားမယ် computer data ကိုလိုက်ရှာမယ်ဟောဒီမှာတွေ့ပြီ right click paste လုပ်လိုက်မယ်နောက်ပြီးနော်ဒီမှာတော့ထည့်ချင်းတက်မလာသေးဘူးဟောတက်လာပြီဒီမှာဟုတ်ပြီနော် COVID-19 chat ဖွင့်မယ်ဖွင့်ကြည့်အောင်ကျွန်တော်တို့ဒီ chat ရှိနေဖွင့်ကြည့်အောင် dismiss လို့
okay ဒါဆိုရင်ကျွန်တော်ဖုန်းထဲမှာကျွန်တော်တို့ဟိုပါဗောဒီဖုန်းထဲကိုရောက်သွားပြီဗောနော် MI ရောက်သွားပြီဆိုရင်ကျွန်တော်ဒီဖုန်းထဲကနေတစ်ဆင့် email တွေပိုင်းပို့လို့ရပြီဗောနော် okay ဒါတော့ဟောကျွန်တော်ကွန်ပျူတာတွေက data တွေကိုဖုန်းထဲကိုကူးတဲ့သင်ခန်းစာဖြစ်တယ်အဲအဓိကကကျွန်တော်ဒီသင်ခန်းစာတွေကိုသင်နေတဲ့ရည်ရွယ်ချက်တွေကဘာလဲဆိုတော့ဒီကျောင်းသားတွေကစပြီးလေ့လာတဲ့ခါမှာနေဒီဖုန်းထဲက data တွေကွန်ပျူတာတွေမကူးတတ်တာလို့ကွန်ပျူတာတွေက data တွေဖုန်းထဲကိုမကူးတတ်တာအဲအဲ့လိုမျိုးပြဿနာတွေကျွန်တော်ကြုံတယ်အဲ့ဒါကြောင့်မို့ကျွန်တော်ကဘာလဲဆိုရင်ဒီသင်ခန်းစာကိုကျွန်တော်အရင်ဆုံးကျွန်တော်ဘာလဲဆိုရင်သင်ပေးရခြင်းဖြစ်တယ်ဟုတ်ပြီနော်โอเคအဲ့တော့ကျွန်တော်အတူတူနောက်သင်ခန်းစာတွေမှာထပ်ပြီးတွေ့ရအောင်နော်မခက်ပါဘူးလွယ်လေးဒီပါအဲ့တော့နောက်သင်ခန်းစာတွေမှာကျွန်တော်အတူတူထပ်ပြီးတွေ့ရအောင်နော်အားလုံးကျေးဇူးတင်ပါတယ်ခင်ဗျာ